အားလုံးပဲမင်္ဂလာပါရှင်ဆီယမမိုးမိုးအင်းလျာရေမှားတပါအချားမရှိပြီဆိုတဲ့အစားကလေးရဲ့အပိုင်း71ကိုဆက်လက်ဖျက်ပြပေးသွားမှာဖြစ်ပါတယ်ရှင်ငရောက်လာပြီးချောင်းရီကတစားထက်တစားခန်းလာသည်တောင်ထွန်းလာသောသဲပြင်ပေါ်တွင်လူတောက်သုံးရန်တူထားသောဆန်းနှင်းလေးများမှာပင်ရေမရှိတော့ကျင်တော့အဝိချော်ရန်နှင့်ချိုးရန်ရေမှာလဲဆဲပြီးပက်လဲပင်မရကျင်တော့ဒီတော့ဘဲတွေအတွက်အခက်ကြုံရသည်အောင်စိုးကသူ့ဘဲတွေရေဝဝချိုးရန်တန်တရာမှလွန်ကားရေအိုင်ထွန်းရဘက်သို့ခက်ဝေးဝေးကြောင်းရတော့သည်ကျင်းတိတ်နှင့်လမ်းမှတွေ့တော့သူ့ရင်ကဒိတ်ကနေဖြစ်မိသည်တင်းမှမကျူးရှိနေသည်ကျင်းတိတ်ကသူ့ကိုမျက်နှာချိုးသွေး၍ပြုံးပြသည်တာထိတ်ထီသွားကွာရေတော်တော်များသည်တဲ့အောင်စိုးကသူ့ဘဲများကိုကျင်းတိတ်ဘဲတွေနဲ့မရောရန်သတိပြုမောင်းရင်စိတ်ကလည်းတဲတဲမှကြံငယ်သောမကျူးစီရောက်နေသည်ကျင်းတိတ်ကသူ့ဘဲများကိုခတ်တုတ်တုတ်မောင်းသွားသည်ကိုလည်းနောက်လဲ၍ကြည်လိုက်မိသေးသည်မန္တလေးကလမ်းမကြီးနှင့်တန်တရာချောင်းဆောင်ရာတာထိတ်အထိသူ့ဘဲများကိုစိတ်လေးစွာမောင်းလာခဲ့သည်မကျူးနှင့်သူပေါင်းလာခဲ့သည်မှာတစ်နှစ်ကျော်ပြီမျောလင့်ချက်အပြေအဝဖြစ်သူ့ဘဝသူပြောင်းလဲခဲ့ပြီသူဝသနာပါရလုပ်ငန်းတွေတွင်နှိမ့်ယုတ်ထားခဲ့သည်မှာလည်း၅နှစ်နေပါရှိပြီသို့သောသူ့ဘဝ၏တူတက်မှုရောင်ကြီးကမမြင်ရသည်ပြီးတော့မကျူးမကျူးအပေါ်သူများစွာမျှော်လင့်ခဲ့သည်အမင်းနှင့်မောင်နှမများကိုဆန့်ကျင်၍မကျူးကိုသူယူခဲ့သည်မကျူးသည်သူ့ဘဝအတွက်များစွာအထောက်အကူပြုလိမ့်မည်ဟုမျှော်လင့်မိသောကြောင့်ပင်သို့သောဒီတကွက်မှာလည်းသူထင်သလိုမဖြစ်လာပြန်ကြည်မကျူး၏အနေထိုင်ပြောဆိုပြုမူလို့သည်သူ့အတွက်အားတက်စရာဖြစ်မလာခင်စိတ်ပြတ်ဖွဲ့ရသားဖြစ်ခဲ့တော့သည်ယခုလည်းစိတ်ကလေးလေးနှင့်ဘဲများကိုစောစောသိမ်းကားပြန်လာခဲ့သည်ဆုညာစွာတိုးဝေပြေးလွှားနေကြသောဘဲအုပ်ကြီးနောက်မှာထလက်ကိုဝေရရင်စိတ်ကအလိုလိုတိုးတောင်းနေသည်သူချစ်တော်များကဘဲအုပ်နောက်မှာလိုက်နေရသည့်တိုင်စိတ်ကဘဲအုပ်ကိုကြော်လာကတဲစီတို့ရောက်နေနေသည်သူစိတ်ကမကျူးနှင့်ကျင်တိတ်တို့ကလူကြီးတဲ့နေမိပုံကိုမြင်အောင်နေသည်ယထာတန္တရာကြီးကိုကြော်လာတော့သူမျက်လုံးများကကျင်တိတ်ဤတဲစီတို့ဥစွာဝေးကြည့်သည်ဘဲများအဆာဆာရသည်ဟန်မတူဆုညာစွာအော်ဟစ်နေကြသည်ကျင်းတိတ်ကိုကမတွေ့ရသူ့တဲတဲကိုဝင်တော့လဲမကျူးကိုမတွေ့ရဘာမှမသိရသေးပဲနဲ့သူ့ရင်ထဲဝဲဒေါသမီတို့ဖြစ်လောင်မြိုက်ဆူဝေးလာသည်အန်ဟိုတင်းတင်းကျပ်ကလက်သေးကိုလည်းကြက်ကြက်ပအောင်ဆုပ်ထားသည်ဟွန်းဒီတစ်ခါတော့တွေ့ကြသေးတာပေါ့ဘဲများကိုအစောတင်လင်းချန်နေစင်းကဒူးလောက်သာမြင်သောဝကတကားလေးကိုစိတ်ယုံများပိတ်ထားခဲ့သည်ပြီးတော့မကျူးကိုရှာသည်မကျူးဤသားလေးသည်နောက်ဖက်ဝက်ချံမင်းမှရွှင်စင်းများကိုအယုတ်လုခါဆော့ကစားနေသည်တန်းချောင်းနင့်မေကောတန်းချောင်းကဘူးစင်ဘက်သို့မေးထုတ်ပြသည်ကျင်းနေတဲ့နှစ်ကလျက်ချမ်းစီရိုးဘက်မှဘူးစင်ရှိသည်အောင်စိုးကခြေကိုဖောက်နေ၍တဲနောက်ဖေးတကားမှထွက်ခဲ့သည်စကားတန်တိုးတိုးကြားရလေသည်ကွန်စိုးပြန်ရောက်နေပြီဆိုမကျူးဤအတန်းနေပါအောင်ဟာခဏလေးကျင်းတဲ့ဤအတန်းအောင်စိုးနေရများထောင်တက်လာသည်မေကျော်ကြီးများတင်လာသည်ခြေထောက်ကိုမျက်ကနဲဆုလိုက်သောဝါးစာကိုသတိမထားနိုင်ထိုစဉ်တစ်ဖက်မှအပြေပိုင်းပြန်လှည့်လာသောမကျူးနှင့်ရင်ဆိုင်တို့သည်ကြောင်မဖွဲကောင်းလာသောအောင်စိုး၏မျက်နှာထားကြီးကိုကြည့်ကမကျူးမျက်လုံးများဝိုင်းဆက်ပြည့်ကျဲသွားလေသည်လက်တစ်ဖက်ကလည်းရော်ရဲကျနေသောအင်ကြီးခါးစာကိုဆွဲဆက်ပြီးအခြားလက်တစ်ဖက်ကသပင်များကိုကြောင်ကရန်တက်ချနေသည်နေပဲသွားနေရလေအောင်စိုးတန်ကဟင်း၍ထွက်လာသည်မကျူး၏အညူအချွဲများကြားဝဲအောင်စိုး၏ဒေါသများချုပ်ငင်းခဲ့သည်မှကြားပြီးမကျူးသည်ကြားတကောင်လိုစေကျန်းသောအောင်စိုးကိုရုံငယ်လေးလိုသိမ့်မွေ့အောင်ခြေလှယ်နိုင်စွမ်းရှိခဲ့သည်ယခုတော့အောင်စိုးသည်ချင်းလေးတကောင်နှင့်ပင်ကြောက်မက်ဖွယ်ကောင်း၍နေလိမ့်ပြီကောင်စိုးကလည်းကျမဟိုဘက်ခြံခဏသွားတာကိုမကျူးနှခမ်းများတုံရင်နေသည်အပြစ်မရှိဘဲနဲ့ဒီမြမလုံးမလဲဖြစ်စရာမလိုဟုအောင်စိုးတွေးမိသည်ဘာပဲဖြစ်ဖြစ်ဒီတစ်ခါတော့သူမကြိုက်တာကိုပြပြသားသားပြောရတော့မည်။မဟုတ်လျင်ဒီမိမကသူ့ကိုပြောဤပြောဤနဲ့အနိုင်ယူသွားအောင်မည်။ဘာကိစ္စသွားရတာလဲ။ဘဲသားသခွေနည်းနည်းသွားချီတာ။မကျူးကဟန်လောက်ကအတန်ကိုအနှင်းငယ်မြင်၍ဖြည်သည်။ပြီးတော့အောင်ဆိုးရှင်မှဖြတ်သွားမည်ပြုသည်။အောင်ဆိုးကမကျူးလက်မောင်းကိုတင်းတင်းဆုပ်ထားလိုက်သည်။နင်ဘာမှဒီကောင်နဲ့ရှုပ်ရှုပ်ချက်ချက်လုပ်ဆရာမလို့။ငါမပြောစင်လို့ကြည့်နေတာ။နေချို့ပြင်းမကျူးမျက်နှာကရဲကနေဖြစ်သွားသည်
俺说我帮人抓干个奶妈的爷，是后妈小辈的罗片来的，都随便点来的。俺说我没得人的罗进来的，就该把弄你罗嘞。是后罗都很少目的，俺说伊都问多木内找大哥没切片来喏。你把弄来，你把那你地种你嘛包，恁恁妈一堆米稀的米米水嘛。那就阿大瑞的侄子东拉的，俺说都个天机月就该的嘛好。头将来俺说阿表叔哥都恁恁妈的没看见，你怕叫嘞？俺当我们听嘞，俺恁有恁欧都有个人好不黑，恁对路有个啦。俺路见俺这里要叫刚好就路呀，恁路还没完呢。俺说阿没住了过门路。不月真的收看人家我老婆撇撇撇撇的被打我黑你的干嘛你路干的有我没跟你的俺不得有满你的啦阿妈你老家吧哦这么我养你吧为多这把枪啊真的别拉的没住过温水的俺叔叔大哥真的是顾不了的不过都见你说的干嘛听我没接别来钱的黑干嘛黑没那么晒我没路没安说把路没来都没没妈家哭来讲对比了。安说啊你妈的大家都哭我高卡真的一讲我恩牛集团的车东家也别的。真的亏家大的。没就地都当我个车家这边都车大来的。安说啊对大家我别车家真的够我记的。忙里到讲我虽然来到卡对等爷爷骗你到面那个面啊的。安说中路大的。这个大妈是的啦。这对马格龙跟人家穿了个的头大肉送上八块 BBP 月都用的这咋这咋漏下来的。不偏到你要奥顿车有这样敲了个的。都像你马北面的这个人马都会叫别个送人家奥黑月穿了家里的。阿妹的是要路吧不梦家里的。但是阿龙我们的大批苗虫阿是路道阿美山那苗的来家先有用来到看那过年都小巴那个样的。俺住的要亚洲州也没有住阿表阿你家阿美国来开我妈的过来没多难。看见的要得这个罗皮卡都那都来那部靠的过来没来难。但明年没得这个都被一转阿面拉的过上瘾。其他派哪里一片刚忙的到大金苗虫一直也得来边南米阿卡过上瘾。把我好地没么包的要讲谁来妈妈天没天呀老家我不得别么过要到到大洲地要过苗林人片阿没包阿地的咋的咋我没人要拉的俺罗子妈妈妈要拉到我个没得事宝贝的看见子妈的卡点要拉得到我家里面呢牛虫啊的把这卡片没得到我求过手上啊直接来动手的阿没转目把妈妈露着呗阿妹路见到那地个没亚难到阿亚路的阿皮车的大瑞的美瑞哥都面是阿顿西西隆隆年年年年年年对见到三大的阿皮来伊比如阿苗说呢昂苏伯瓦哥阿切家子见那地昂多阿多西哥小个见那拉亚地闹白看见阿多嘞阿美西哥阿美松马亚地都不阿都潘里见比比看见阿台乌哥别么拉罗胡说个杨欧马哥跟你个个阿美英啊刚拉地了么好都到大金苗虫啊别点这个手地锅边嘎乖别个把妈妈撇的路你难给的没看见你老婆啊来没领妈啦都阿拉爸妈的参加着那屋肉阿美来阿地大便都到过路着那的苦阿转妈那屋茶龙地锅片阿美安好的都要家一路迷糊阿我拉表肉都念都得路大浪大把的没把妈把妈啦阿美如果来这块锅面那边我边靠么多去看了大大面目阿姐们这边正从水镇来亚月手连来阿美拿来困了的都到三个批准比如到明拉伯一转陪他在当面我不如来的过片阿美不问么家没把我靠于阿妈我公开的收益那么的没把那么太保亚的过片接住电压的的忙了妈妈的马肉都忙没有外面阿美的裤子太压他的托陪他没有冲我们家人这苦肉看见阿都尿台因快那边摸阿美国男的在路家没得过来都超百米一张沙一来的都到阿美们多路肉呗看见的要因对阿婆的海路阿妈阿美国的里亚为天意都到阿美国肉困了面 CP 困了来里的阿美阿曼的嘴肉要把拉的念面
အမေဇီဇန်လေးသည်တစားတစားတွေ့ချောက်လာသည်အမေတယောက်တည်းဇီဇိုင်မှာတစ်နေ့လုံးငူငူကြီးထိုင်ပြီးအချိန်တိုင်းနဲ့ဆိုင်သိန်းကပြန်လာရသည်အိမ်ရောက်လျင်မနက်ကလေးကနှစ်နှစ်စာချက်ထားခဲ့သောထမင်းကိုပြန်မနေတော့ပဲအေးဆက်ဆက်ပင်စားလိုက်သည်တယောက်တည်းနေရသည့်ဘဝသည်အေးဆေးသည်ဆိုတော့လေအတိုက်အဝန်းနှင့်စူးစူးပူပူနေရသည်လောက်အဓိပ္ပာယ်မရှိဟုထင်မိလေသည်ဘယ်နေရာကြည့်ကြည့်တသမိများမျက်နှာကိုမြင်အောင်နေလေသည်တသမိများအပေါ်ချစ်ရခြင်းစိုးရိမ်ပူပန်ရခြင်းမျောလင့်ချက်ထားရခြင်းတို့သည်မိခင်တယောက်အတွက်အသက်ရှည်စေပင်ဖြစ်လေသည်တကားဟုတွေးမိလာရသည်ငယ်ရွယ်သူတို့၏ဘဝကပန်းပွဲပန်းဖူးများနဲ့ဖြစ်လေသည်အသက်ရွယ်ကြီးရင်သူတို့အတွက်ပြည့်မဲ့သောတည်တည်များနဲ့သာသည်သူတို့ဘဝအတွက်ပေးဆက်ရန်အဆင်သင့်ပြီးရင်ကြွေမြင့်အချိန်ကိုဆောင်ဆိုင်နေရလေသည်အမေဘဝကိုစောစီးစွာမကြွေလိုသည်အမေနေလိုသည်သည်အမေဘဝတွင်မျက်စိမမေ့စိတ်မချနိုင်သည်သည်တသမိ၃ယောက်ရှိသည်သည်မိသက်သည်လိမ္မာရေးချရှိတော်လဲပညာရေးကဆုံးငန်းမတိုင်သည်အနာဂတ်ကမရေရသည်မျိုးထွန်းသည်ရှေ့ဆုံးမှအနန္တခံကမိသားစုတာဝန်ကိုထမ်းခဲ့တော်လဲသူ့ဘဝမှာမူမတည်ငြိမ်သည်အခြေမကျသည်ပိုးရခက်သည်ကအောင်ဆုံးအဒီမင်းကြီးကလာတဲ့တွင်သူကတော့ခိုးသွားသည်သူစိတ်လိုက်မှမှရိုက်ခဲ့တော့ကျင်းနှိမ်မှမူကံကောင်းရည်မသိမကျူးကသူ့ဘဲကြောင့်ကိုအပိုင်းသိန်းကခြံရောပဲတွေပါရောင်းပစ်သည်ဘာပဲဖြစ်ဖြစ်လင်းပစ်စီမရပိုင်းသိန်းမူအမေဘာမှမပြောတော့ဒီလိုမိမမျိုးနဲ့ဖက်ပြိုင်ရွေးလဲမပြောလို့တော့သူ့သားအတွက်သာရင်နာရသည်အမေလက်များကချိန်ဝင်ကိုကန်နေတော့လဲစိတ်ကသာသမီများစီရောက်နေသည်ဇီအောင်ရသည်မှလည်းအစင်မပြေတော့ကုန်းတင်များမတင်ဒီမှာလဲကြပြီရခင်ကဈေးရောက်ရစီမှာပင်မန်းတော်လေရေမှန်ချောင်မျောလင်းချက်တို့ဖြင့်အာချုံမှန်တက်ရှိခဲ့သည်ယခုတော့အေးစိတ်တတစွာနေရသည့်ဘဝသည်ပင်အမေစိတ်ကိုညှဉ်းပန်းလျက်ရှိလေသည်ဘလို့လဲအမေများရဲ့ဆော့ဆော့စီစီဆိုင်သိမ့်တော်မလို့လားအတူရတခြားလက်ကတနေရာရောက်နေသောအမေသည်ကျက်တော်များကိုအိတ်ထဲတွန်ထဲမိလျက်သားဖြစ်နေသည်သိမ့်တော်မယ်မလားရှင်ကြီးသိမ့်နေမကောင်းဘူးစကြောနေနဲ့တက်နေလို့ချော်လေးရောထိုင်ဟူသောသဘောဖြင့်အမေကဆိုင်ကိုဆက်သိမ့်လိုက်သည်ဆိုင်နေချင်းများကတော့သဘောကောင်းသောအမေကိုဝိုင်းဝန်းကူညီလေးချီကြသည်အသက်ကြီးလာတော့တော်ရုံမဲလို့တော်ကြီးတသမိတွေလည်းလွတ်လွတ်ပြီးမင်းဟာတထမအောင်စုတယောက်ကတန်တရာမှမမြင်မလားမိသူကမိသည့်သဘောနဲ့မိမမသိတော့လေအမေမှာကမျက်နှာပြည့်ရသည်ဒီသားနဲ့ပတ်သက်လာလျင်သူ့ရင်ကလည်းလှုပ်ရှားလွယ်သည်ပေးမွေးရာဟမ်းမကြလို့ဆိုပြီးသုံးခါဘတ်ဆင်းသွားလေရဲ့အမေကအလိုက်တင်တယ်လို့ပြောလိုက်ရတော့လဲစိတ်ကမလုံလားတဆိုင်ရကလာ၍စစ်လားမီလားလှုပ်လျင်လဲကြောက်စိတ်နဲ့တေးရောမြည်ယနေ့အထိတော့မိသူကမှလာမမေးသေးဒီနေ့တဝိုက်ကလည်းတော်ရင်နဲ့ဆက်သူတွေကရှိသည်အချို့ကိုတိပြင်းနဲ့တဆိုင်ရကစောင့်ကြည့်နေသည်လဲရှိသည်ဘာပဲဖြစ်ဖြစ်အမေကတော့သူ့သားကိုဥပဒေအပြင်မှမရောက်စေလို့တနိုင်သမျှတော့တားဆီးပါသေးသည်သူသောအောင်စိုးကဇလုတ်တက်တော်ညင်ရှိသည်ထိုနေ့ကချွေးတန်တချွေးချွေးဖြစ်ရောက်လာသောသားဖြစ်သူဤမျက်နှာသည်ယနေ့တိုင်းမျက်စိတွေကမထွက်။နာကြည့်ခြင်းဒေါသဖြစ်ခြင်းယူကျုံမရဖြစ်ခြင်းကြောက်ရွံ့တုန်လှုပ်ခြင်းဝမ်းနေခြင်းစသည်တို့ကိုတပြိုင်တည်းခံစားနေရသောမျက်နှာဖြင့်အောင်စိုးသည်သူ့အမိရှိတွင်ခြုံချ၍ငိုလေသည်။အင်းကြီးမပါသောကြောပြင်းမဲမဲကြီးသည်အမိရှိတွင်တသိမ့်နေတုန်နေသည်အမေကထိတ်လန့်တကြားရင်ကိုဖိထားမိသည်ဘလို့ဖြစ်လာပြန်တာလဲငါဆိုးရဲငါရင်နေထိတ်လိုက်တာဘာဖြစ်လာလဲပြောစမ်းမမြင်မြင်ယောက်ျားတမဲငိုကြွေးနေပြီဆိုတော့အောင်ဆိုးအဖြစ်သည်ပေါ်သေးသေးမဟုတ်တော့ဟုအမေတွေးမိသည်အမေကျုပ်လူတက်ခဲ့ပြီဗျအမလေးဖေဖေဖေအမေမျက်လုံးများပြာဝေးသွားသည်ဘသူ့ကိုဘာလုပ်ခဲ့တာလဲတားရဲမကြဝင်မနာတာဘာလို့မျက်လက်လွန်ခဲ့တယ်လဲပြောစမ်းအမေကမျက်ရည်လဲချွဲဖြစ်အောင်ဆိုးကိုလှုပ်ရည်မိသည်ဟိုကောင်ကျင့်တဲ့ဟင်ကျင့်နေနေဘာဖြစ်လို့လဲဟိုကောင်မမိကျူးပေါ့အောင်ဆိုးကအန်ကိုတင်းတင်းကြိတ်လိုက်သည်မိကျော်များထောင်တက်လာသည်အမလီမိမတယောက်တည်းနဲ့များငါဆိုးရဲ့ဒီကောင်မဟုတ်အဆကရေကငါသဘောမကျတာကဲထားစမ်းမအောင်မင်းဘလို့လှုပ်ခဲ့တယ်လဲတွေ့ရတဲ့ချောင်းနဲ့ဆွဲရိုက်ခဲ့တာပဲသူ့ရည်အန်လို့တေးပြီးထင်တာပဲဗျာဒုက္ခပါပဲငါဆိုရဲ့နှုတ်ဘဲနဲ့လောက်ကြမလဲကျုပ်အဖမ်းတော့မခံဘူးလွှတ်ရရှောင်းနေမယ်
ဖြစ်ပါမလားဟဲ့ငါဆိုရဲ့နင်တော်တော်ဒုက္ခပေးပါလားနော်အမေဒီသားဖြစ်သူကိုကြည်ကရင်ကိုထု၍ငိုလေသည်အောင်စိုးဒီကြီးစွာသောနောင်နာဖြင့်အမေကိုကြည်ကယူကြုံမရဖြစ်နေသည်ကျွန်တော်သားမယ်အမေကျွန်တော်ဒီမိမနဲ့ယူမိတာအမေစကားနားမထောင်မိတာမှားပါတယ်ခုတော့ကျွန်တော်တော်တဲ့ခဏချောင်းနေဦးမယ်အမေကိုကျွန်တော်ကြောက်ခဲ့ပါတယ်အောင်စိုးဒီအမေကိုဥချကအမေလိုက်မဆွဲနိုင်မီထွက်သွားလေသည်အမေဒီစောက်တရားမရဖြစ်ခါကြံရက်လေးသည်ယနေ့ထိအောင်စိုးတရင်ကိုမကြားရကျင်းိတ်ဘက်ကလည်းအမှုမဖွင့်မဲထားသည်သို့တော်လူကိုတွေ့လျင်အညုံနှင့်ပြန်လုံးမည်ဆိုရသည်ဥပဒေကိုအာမကိုသူသည်လက်တုံပြန်တတ်သည်မဟုတ်လားအမေမှာတော့သားဖြစ်သူကိုဘေးကင်းညံကင်းနဲ့ပြန်လာစေခြင်းသည်ဘာပဲဖြစ်ဖြစ်သားမျက်နှာကိုတကယ်တင်ကပဲဖြစ်ဖြစ်မြင်ချင်းတွေ့ခြင်းသည်ယခုတော့ကျန်းသားသမီးများကလည်းကိုလန်းကိုသွားကြကကိုဘွားကိုဖန်တီးကြလိမ့်မည်တသမီးတို့အတွက်ရည်တည်ခဲ့ရသောအမေဘွားသည်တွေ့ရမယ့်အထူးကြံဖြစ်ရလေသည်